ချင်းမိဝီဒီနေ့ဟင်းညာလေးကတော့ဒင်းငွက်နဲ့ဝက်သားကိုပြန်ချက်ထားပဲဖြစ်ပါတယ်ပထမဆုံးဒင်းငွက်တွေကိုထချမ်းလေးရှင်းနာပေးပါမယ်ပြီးလို့ရှိရင်ဝက်သားဟင်းထဲမှာအနှစ်များများရချင်တာဖြစ်တဲ့အတွက်ခရမ်းကျစ်သီးများများလေးကိုလည်းတိတိလေးတွေလှိထားပေးပါမယ်။ပြီးရင်ကြက်သွန်တွေကိုလည်းပပလေးတွေလှိထားပေးပါမယ်ခင်ဗျာ။ကြက်သွန်အဖြူနဲ့ဂျင်းကိုလည်းထည့်ပြီးတော့ထောင်းပေးထားပါမယ်။ကြက်သွန်အဖြူနဲ့ဂျင်းထောင်းလို့ရပြီဆိုလို့ရှိရင်ဝက်သားတွေကိုအဲ့ဒါထည့်ပါမယ်။စာ၊တကြား၊စနေမုံနည်းနည်းထည့်ပြီးတော့ဝက်သားကိုနေထားပေးပါမယ်ခင်ဗျာ။မီးလေးမှုပြီးတော့မီးရလာနဲ့အိုးတင်စီထည့်ပြီးတော့ဒင်းငွက်လီးတာလေးအရင်ကြော်လိုက်ပါမယ်။ဒင်းငွက်လေးအပေါ်ရံလေးတင်းပြီးမကြက်တကြက်လေးဖြစ်တာရင်ဆယ်ထားပေးပါမယ်။ကြက်သွန်အနီထည့်လိုက်ပါမယ်။ကြက်သွန်အနီလေးနည်းနည်းနွမ်းလာလို့ရှိရင်ခရမ်းကျင်သီးလီးတာထည့်ပါမယ်။ခရမ်းကျင်သီးနဲ့ကြက်သွန်နီးနွမ်းလာပြီဆိုလို့ရှိရင်ဝက်သားနေထားတာထည့်လိုက်ပါမယ်။ဝက်သားကိုအပေါ်ရံတင်းစီရန်အတွက်ဒီတိုင်းလေးပဲတည်ထားပေးပါမယ်ခင်ဗျာ။ဝက်သားလေးအပေါ်ရံတင်းလာပြီဆိုလို့ရှိရင်ဝက်သားနူးစေရန်အတွက်ရေလေးမြုပ်ယုံထည့်လိုက်ပါမယ်။ပြီးရင်အဖုံးအုပ်ပြီးတော့တည်ထားပေးလိုက်ပါမယ်ခင်ဗျာ။ရေမခန်းတခန်းနဲ့ဝက်သားလေးမနူးတနူးဖြစ်လာပြီဆိုလို့ရှိရင်ဒင်းင်းသီးကြော်ထားတာထည့်ပါမယ်။ဒီဟင်းကိုမအီစေရန်အတွက်မကြီးမဲ့စိန်ထားတာလေးလည်းထည့်လိုက်ပါမယ်ခင်ဗျာ။အရာတာအတွက်ကြက်သားမုတ်နဲ့စားလေးနည်းနည်းလိုက်ပြီးလို့ရေလေးခန်းလာပြီးစီလေးပြန်လာပြီဆိုလို့ရှိရင်ဝက်သားနဲ့ဒင်းင်းကွက်နှက်လေးရပါပြီခင်ဗျာ။ဒီဟင်းနဲ့လိုက်ဖက်ဆုံးကတော့ထီမီကွိမြို့သီးသိမ်းငပိချက်ကိုကျွန်တော်ကမကုံလို့ရေခဲစစ်တာတွေထည့်ထားတာကိုပြန်ပြီးနှွေးစားမှာဖြစ်ပါတယ်။ဘူးတဝဲတန်တာကိုမိဖို့ပေါ်မှာပြန်နှွေးလိုက်ုံနဲ့အနံ့ရတာကောင်းမွန်တဲ့ထီမီကွိမြို့သီးသိမ်းငပိချက်ရပါပြီခင်ဗျာ။အခုဆိုရင်ထမင်းမိန်စေမဲ့ဝက်သားဒင်းင်းကွက်နှက်လေးနဲ့ထီမီကွိမြို့သီးသိမ်းငပိချက်လေးနဲ့စားလိုက်ပါအောင်မယ်ခင်ဗျာ။စားကြပါအောင်ခင်ဗျာ။အာဝင်လိုက်တာ။မင်္ဂလာပါခင်ဗျာ။ဒီနေ့ကျွန်တော်ချက်ထားတဲ့ဟင်းညာကတော့ကြက်သားနဲ့အဲ့ကျွန်တော်နဲ့ဝတ်သားနဲ့ဒင်းင်းခွက်ကြော်ကိုကျွန်တော်ကပြန်ပြီးတော့နှက်ထားတာပေါ့နော်အဲ့ဒါလေးရေဒီမှာကတော့ကစုံရဲ့ကြော်ရှိရယ်ပြီးရင်ဒီမှာကကြီးကြော်အဖွားရေတွက်ပြီးရင်ဒါကကျွန်တော်အကြိုက်မုံလာဦးချင်းဟင်းမှာကိုချက်ကိုကောင်းလဲရပါတော့ဒီနေ့ကတော့အိမ်မှာငပိမဟုတ်ဘဲနဲ့ငြိုသီးသိမ်းငပိချက်ကိုကျွန်တော်ပြန်ပြီးတော့နှွေးထားပါတယ်ကျွန်တော်ငြိုသီးသိမ်းငပိချက်ကရေခဲတတားထဲမှာထည့်ပြီးတော့ပြန်ပြီးတော့နှွေးပြီးစားလို့ရှိရင်အရင်အရသာပိုကောင်းပါတယ်ခင်ဗျကဲအဲ့တော့စားပါတော့မယ်စားပါအောင်ခင်ဗျပထမအဆုံးကတော့ကိုချက်ကိုကောင်းဒင်းင်းသီးနဲ့ဝက်သားနဲ့ပါရှယ်ပဲဟုတ်ကဲ့အများသောအားဖြင့်ဒင်းင်းသီးပြုတ်တင်တဲ့ချက်တယ်ဒါပေမဲ့ကျွန်တော်ကဒီမှာဒင်းင်းခွက်ကြော်ကြော်ပြီးတော့မှပြန်နှက်ပြီးတော့ချက်တာပေါ့နော်အဲ့တော့အရသာပဲတစ်မျိုးလေးဖြစ်တော့ခမင်းကိုမြို့သီးသိမ်းငပိချက်လေးနဲ့နည်းမိတင်းသီးနဲ့ဝက်သားချက်ထားပါလေပြီးတော့ကျွန်တော်ကဒီဟင်းမှာဆိုရင်အနှစ်များများလေးစားကြတော့ခင်းကျင်သီးရဲ့ကြက်သွန်လေးများများလေးထည့်တာရကောင်ကလုံးဝကြော်လေးကိုငြိုသေးသေးလေးလာဒီနေ့ထမင်းပွဲအရထမင်းပွဲပါပိုင်းဆောင်နေရတဲ့ဝတ်သားမြေဝင်းနဲ့တည်တာနူးဤဝတ်သားတင်းနေဆိုတချို့ရအင်စီကလေးဖြစ်တယ်လေကျွန်တော်အင်စီကလေးမပြရအောင်လို့ခင်းနေသေးများများလေးလက်ထည့်ထားတယ်ပြီးတော့မဒီရီလေးပါညှစ်ပြီးထည့်လိုက်ဆင်းဆင်းလေးတော့စားအောင်
မင်းတဲ့ကိုမုံလောင်ချင်ထက်မင်းမြေသေးသေးငပိကြလေးနဲ့နေပြီးတော့ရှယ်စာကလေးနီကိုပြန်ပြီးတော့နှက်ထားကလေးနီကနူးနူးအေးနေတာစားဖို့ကောင်းကံနဲ့မှဒီနေ့ကြံနေရအောင်လောဘတက်ပြီးတော့ပြန်ထက်ယူမယ်ဒီနေ့ဟင်းတော့ဆက်လေးရအောင်ထင်မိ گوئ ပါဆောက်တော့ကောင်းတာသမင်းတစ်ပတ်ကမလို့ကုန်သွားမှမလဲချွေးလာကြနောက်နေ့ကြလို့ရှင်ကျွန်တော်လိုမျိုးပဲဒင်းင်းလေးနဲ့ဝက်သားကိုတမိုင်းလိုဒင်းင်းပြုတ်နဲ့မဟုတ်ပဲနဲ့ဒင်းင်းကွက်ကိုနည်းနည်းလေးကြော်ပြီးတော့ဒီလိုမျိုးလေးဝက်သားလေးနဲ့ပြန်နှက်ပြီးချက်ချင်းလေးချက်စားကြည့်ပါခင်ဗျသူနဲ့ live ဖြစ်သွားတော့ကျွန်တော်ရဲ့ထီမီ queen ကြီးကိုဒီလိုငပိကြပါဘာတူတရားတစ်ပတ်ကန်ကြီးနဲ့ကစုံရဲ့ကြော်ပေါ့နော်ဒီနေ့အိမ်မှာတော့အဖွားစားဖို့ဆိုပြီးတော့မုံလောက်ချင်းနဲ့မှာငါးကြော်လေးကိုကျွန်တော်ကခိုးပြီးစားထားပါတယ်အားလုံးပဲနောက်နေ့ကြရင်သမင်းမိမိစားဖို့ဒီလိုဟင်းလေးလေးချက်စားကြည့်ပါ။ဒင်းင်းလေးကတော့လူကြီးရဲ့ကျမကြီးတို့မသိတော့တဲ့အတွက်ကြောင့်အမ်ရူးဆိုင်ပြီးစားသုံးပေးပါခင်ဗျာ။အားလုံးပဲတတပါ